Namo Tassa Bhagavato Arahato Samma Sambuddhassa. Namo Tassa Bhagavato Arahato Samma Sambuddhassa. Namo Tassa Bhagavato Arahato Samma Sambuddhassa. ဒီကနေ့2010ခုနှစ်ဧပြီလ6ရက်အင်္ဂါနေ့ပေါ့ပြီးခဲ့တဲ့တပတ်ကတို့ဥပါနိဒယပစ္စည်းနဲ့ပတ်သက်ပြီးတော့ကုသိုလ်တရားကနေပြီးတော့ကုသိုလ်တရားကိုကျေစုပြုပုံပြောထားတာရှိပါတယ်။ဒါသိတဲ့အတိုင်းပါဠိတော်ကပုရိမာကုသလာဓမ္မာပစ္စည်းမာနံပစ္စည်းမာနံကုသလာနာနမာနံဥပါနိတယပစ္စယေနပစ္စယောပုရိမာရှိ၌ဖြစ်ကုန်သောကုသလာဓမ္မာကုသိုလ်တရားတို့သည်ပစ္စည်းမာနံနောက်၌ဖြစ်ကုန်သောကုသလာနံဓမ္မနာကုသိုလ်တရားတို့အားဥပနိတယပစ္စယေနအာကြည်သောတရားမိယအထောက်ပံ့ဥပနိတယပစ္စယတတ္တိဖြင့်ပစ္စယောဥပကာရကောကျေစုပြုတတ်သည်ဟောသည်ဖြစ်၏ရှေးဖြစ်တဲ့ကုသိုလ်တရားတွေကနောက်မှာဖြစ်တဲ့ကုသိုလ်တရားတွေကိုအာကြည်သောတရားမိယအထောက်ပံ့အနေအားဖြင့်ကျေစုပြုပါတယ်လူရင်ပြောရမယ်ဆိုလို့ရှိရင်တော့ဒါရှေးမှာဖြစ်တဲ့ကုသိုလ်တရားကနောက်ဖြစ်တဲ့ကုသိုလ်တရားကိုကောင်းနဲ့ကျေစုပြုနေတာဖြစ်ပါတယ်အဲ့ဒါနဲ့ပတ်သက်ပြီးတော့ပြီးခဲ့တဲ့တပတ်ကတချို့တဝက်ပြောပြတာဖြစ်ပါတယ်ဒီကနေ့ဖို့မှလည်းပဲအဲ့ဒီအချက်တစ်ချက်ကိုပဲပြည့်စုံအောင်ပြောသွားဖို့ဟောသွားဖို့အစီအစဉ်ရှိပါတယ်အဲ့တော့ဥပနိဒယပစ္စည်းအမှန်တမ်းအရာကျတာဖြစ်တဲ့အတွက်ကြောင့်လေးလာတင်ကြားနာယူတဲ့ပုဂ္ဂိုလ်များအနေနဲ့နိနာနိဒယတိရသွားအောင်ရှင်းရှင်းလေးဖြစ်သွားအောင်မရောအောင်ပေါ့လေကိုယ်မှတ်ထားမှာအကြောင်းတရားပဲကဘာတွေရှိသလဲအကျိုးတရားပဲကဘာတွေရှိသလဲဆိုတော့ဒါကိုမူလေးချထားပြီးတော့သိထားဖို့လိုပါတယ်အကြောင်းဆိုတဲ့ပစ္စည်းတရားပဲမှာဘာတွေရှိသလဲဆိုတော့အရင်ဘက်ကလည်းပြောထားတာရှိပါတယ်ဘာတွေတော့တရားသီလတုဒ္ဒစာကပညာဒါမထားမယ်နော်ပစ္စည်းတရားပဲမှာတရားသီလတုဒ္ဒစာကပညာအကျိုးဖြစ်တဲ့ပစ္စယုပ္ပန်တရားပဲမှာဘာတွေရှိသလဲဆိုတော့ဒါနသီလဥပောဒထဇာနမဂ္ဂအဘိညာဉ်သမာဘာဆိုပြီး၈ပါးရှိပါတယ်။ဒါလေးကမှတ်ထားအဲ့ဒါမှတ်ထားလို့ကတော့ဘယ်လိုမှရောစရာအကြောင်းမရှိတော့ပါဘူး။ပြီးတဲ့ဘက်ကဘာပြောထားသလဲဆိုတော့တရားတရားကနေပြီးတော့တရားတရားကိုအခြေပြုပြီးတော့အမိပြုပြီးတော့ဒါနပြုပုံသီလစောင့်တည်ပုံဥပုပ်သီလစောင့်တည်ပုံဇံကိုဖြစ်စေပုံဝိပဿနာကိုဖြစ်စေပုံမဲ့ဉာဏ်ကိုဖြစ်စေပုံအဘိညာဉ်ကိုဖြစ်စေပုံတမဘတ်ကိုဖြစ်စေပုံကိုပြောတာရှိပါတယ်အဲ့တော့တရားတရားကိုအမိပြုပြီးတော့
ဒါနသီလဥပောဒထဇာနဝိပဿနာမေဃအဘိညာဉ်ဇာနဓမ္မတမဘာဆိုတဲ့အကျိုးတရား၈ပါးဖြစ်စေတာပေါ့လေအဲ့တော့ဒီကနေ့ဖို့မှာဘာကိုပြောရမလဲဆိုတော့သီလသုတစာကပညာကျန်တဲ့လေးချက်ရှိသေးတာကိုနော်တရားကြောင်းတော့ပြောပြသွားပါပြီအဲ့တော့သီလသုတစာကပညာဒီအကြောင်းတရား၄ပါးကြောင့်ဒါနသီလအစရှိတဲ့ကုသိုလ်တရားတွေကိုဘယ်ပုံဘယ်နည်းအကျိုးပြုတယ်ဆိုတာလေ့လာကြရမယ်အဲ့တော့သီလကြည့်လိုက်တာပေါ့သီလကိုအခြေခံပြုပြီးတော့တဲ့ဒါနလည်းပြုတယ်သီလလည်းစောင့်တည်တယ်ဥပုပ်လည်းခံယူစောင့်တည်တယ်ဆိုတဲ့နေရာမှာလေဒါပဋ္ဌာန်းတရားတော်ဆိုတာအမှန်တန်နဲ့ခက်ခဲတဲ့တရားတော်ပါပဲ။နာအမှန်တန်နဲ့တန်ဖိုးရှိလာတဲ့တရားပါပဲ။နာယုတ်ဓမ္မနာနမတရားရဲ့တဘောတဘာဝအကြောင်းအကျိုးဆက်နွယ်မှုကိုအသေးစိတ်ဤပေါင်းစုံနဲ့ပြထားတာဖြစ်ပါတယ်။ဒီသီလကိုအမိပြုပြီးတော့အကြောင်းပြုပြီးတော့ဒါနတရားဘယ်နဲ့လို့ဖြစ်ပေါ်လာတယ်လဲဆိုတာစဉ်းစားကြည့်ပါဘုရားရှင်ကိုရောမြတ်ကတော့အသေးစိတ်မရှင်းတော့ပါဘူးနော်ဒါကိုသိရမှာကသီလကြောင့်ဒါနဖြစ်ပုံဘယ်လိုဖြစ်တယ်လဲဆိုတော့၅ပါးသီလပဲကြည့်လိုက်တာပေါ့၅ပါးသီလလုံခြုံတဲ့ပုဂ္ဂိုလ်များမှာအဓိကဘာရှိတယ်လဲသူ့အတဏ္ဍာမှာစဉ်းစားကြည့်သီလဆိုတဲ့အတိုင်းပဲကိုယ့်ရဲ့ကိုယ်အမူအရာနှုတ်အမူအရာနဲ့ပတ်သက်ပြီးတော့တစ်ဖက်သားကိုစိတ်ဆင်းရဲမှုနိနာဆုံးရှုံးမှုလုံးဝမဖြစ်စေအဲ့ဒါဘာနဲ့အခြေခံတာလဲဆိုတော့မေတ္တာတရားအခြေခံထားပါလေမေတ္တာတရားရှိလို့ကတော့ဘယ်တတ္တဝါကိုမှလည်းတပ်ဖြတ်မှာမဟုတ်ဘူးကိုမေတ္တာတရားရှိတယ်လေငါလည်းဒီမှာကြောက်တာပဲနာမှာကြောက်တာပဲအဲ့တော့သူ့ကိုတတ်လို့ကတော့ညှင်းဆဲနှိမ့်ဆဲလို့တော့ပဲဖြစ်ပဲကောင်းမလဲအဲ့ဒါမေတ္တာတရားရှိလို့အဲ့တော့မေတ္တာတရားရှိလာတဲ့ခါကျတော့ဒီလရှိတဲ့ပုဂ္ဂိုလ်များမှာတစ်ဖက်သားအခြားသောတတ္တဝါတွေတိရစ္ဆာန်တွေကိုတပ်ဖြတ်မှုမဆိုတာနဲ့မေတ္တာတရားကလည်းရှိထားတယ်ဆိုတော့အဲ့ဒီပုဂ္ဂိုလ်တ attva တွေကျမ်းမာချမ်းသာနာတာရှိအောင်အသက်ရှိအောင်ဒါပံ့ပိုးကူညီမှုဆိုတာရှိလာပါလေစဉ်းစားကြည့်လေအဲ့တော့တရိစ္ဆာန်နဲ့ကြည့်မယ်ဆိုလို့ရှိရင်တရိစ္ဆာန်ရုံနဲ့သွားပြီးတော့ငါးကန်မှာသွားပြီးတော့တရိစ္ဆာန်နဲ့ကျွေးမွေးကြတာမေတ္တာရှိတဲ့မေတ္တာတရားရှိတဲ့ပုဂ္ဂိုလ်သီလရှိတဲ့ပုဂ္ဂိုလ်များမှာအဲ့ဒါဒါနပါပဲနာသီလအခြေခံပြီးတော့ဒါနတရားဆိုတာဖြစ်လာပါတယ်ဒါနပြုကြတာပေါ့လူအနေနဲ့ကြည့်မယ်ဆိုရင်စဉ်းစားကြည့်ပါသီလရှိတဲ့ပုဂ္ဂိုလ်ဟာဒီပုဂ္ဂိုလ်ကမကြမ်းမာဖြစ်နေတယ်ဒီဘုအန္တရာယ်ရင်ဆိုင်နေရတယ်သူ့ဘယ်လိုကယ်ရမလဲဘယ်လိုကူညီရမလဲဆိုတော့အဲ့ဒီမှာကူညီနေတဲ့ဘက်ကအစားတောက်လို့ရင်အစားတောက်ပေးမှာပဲစေဝါလို့အဲ့ဒီအစေဝါပေးမှာပဲအဲ့ဒါဒါနတွေပေါ့နော်တီလကိုအကြောင်းပြုပြီးတော့ဒါနတရားဆိုတာဖြစ်လာတာနော်အဝတ်စားတွေပေးတယ်အစားတောက်တွေပေးမယ်စေဝါတွေပေးမယ်နေရာထိုင်ခင်းတွေပေးမယ်အဲ့ဒါနတရားဆိုတာဖြစ်လာတာပေါ့ဒါတီလအခြေခံပြုပြီးတော့လေအဲ့တော့
ဒုရိယမြောက်သီလမှာကြည့်လိုက်မယ်ဆိုလို့ရှိရင်ဒါသူတော်ဘာဥစ္စာကိုခိုးယူခြင်းမှရှောင်ကျင်တယ်ပေါ့သီလရှိတဲ့ပုဂ္ဂိုလ်ကသူတော်ဘာရဲ့ဥစ္စာကိုခိုးယူမှရှောင်ကျင်ရုံနဲ့ရှောင်ကျင်တာမဟုတ်ပါဘူးတစ်ဖက်သားစီစဉ်ဥစ္စာရဏနဲ့ပြည့်စုံအောင်လုံခြုံမှုရှိအောင်တတ်နေတဲ့ဘက်ကဒါကူညီမှာပဲတော့လူအားကောငွေအားကောပစ္စည်းအားကောအရင်နေ့လိုအပ်တယ်အရင်နေ့ထုတ်ပေးမှာပဲဒါနတွေပါပဲနော်တီလအခြေခံပြုပြီးတော့ဒါနတရားဆိုတာဖြစ်ပါတယ်အဲ့တော့သီလရှိတဲ့ပုဂ္ဂိုလ်စဉ်းစားကြည့်စိတ်ကောင်းစေတနာကောင်းရှိတဲ့ပုဂ္ဂိုလ်တွေစိတ်ကောင်းစေတနာကောင်းရှိလို့လည်းပဲတို့တတ်ခြင်းမှရှောင်ခြင်းနဲ့တို့ဥစ္စာခိုးယူခြင်းမှရှောင်ခြင်းနဲ့သူတစ်ပါးအညာပြမှားခြင်းမှရှောင်ခြင်းနဲ့လိမ့်လေပြောဆိုမှရှောင်ခြင်းနဲ့မူရစေဝါစသည်တော့မှတော့ရှောင်ခြင်းနဲ့ပေါ့ဒါသီလရှိတဲ့ပုဂ္ဂိုလ်စိတ်ကောင်းစေတနာကောင်းရှိတဲ့ပုဂ္ဂိုလ်သူတော်ကောင်းတွေပေါ့အဲ့ဒီသူတော်ကောင်းမျိုးတွေစဉ်းစားကြည့်ပါသူတို့ရဲ့စိတ်ကဒီဒါနပြုဖို့ဆိုတာမခဲရင်ပါဘူးအမှန်တမ်းလွယ်ကူလာပါတယ်နာသီလရှိတဲ့ပုဂ္ဂိုလ်မေတ္တာတရားနှလုံးသားမှာကိန်းနေတဲ့ပုဂ္ဂိုလ်ဆိုတော့ပရိစ္ဆာန်ကိုပဲတွေ့လူကိုပဲတွေ့ဒါပေးဖို့ကောင်းဖို့စွန့်ကြဲဖို့ဒါလူရန်ဖို့ဆိုတာအချိန်မရွေးပါတော့ဒါကြောင့်သီလရှိတဲ့အတွက်ကြောင့်သီလကိုအခြေခံပြုပြီးတော့ဒါနကုသိုလ်တွေဖြစ်စေနိုင်ပါတယ်တဲ့တရားဒီနေရာမှာဒီသီလဆိုတဲ့စေတနာသီလဆိုတဲ့ကုသိုလ်တရားဟာဒါကုသိုလ်ပါပဲအဲ့တော့သီလစေတနာသီလကုသိုလ်ကိုအခြေခံပြုပြီးတော့အခုဒါနထပ်ပြုတယ်ဆိုတော့ဒါနလည်းကုသိုလ်ပါပဲဒါနကုသိုလ်လေဒါကြောင့်သီလကုသိုလ်ကနေပြီးတော့ဒါနကုသိုလ်ကိုကျေးဇူးပြုနေတာပြည့်တယ်မလားနော်သီလကုသိုလ်ကနေပြီးတော့ဒါနကုသိုလ်ဖြစ်အောင်သူကကျေးဇူးပြုနေတာဒါတစ်ချက်သိရပါပြီနောက်တစ်ချက်ကဘာလဲဆိုတော့ဒါသီလအနေပြီးတော့အခြေခံပြီးနောက်သီလကိုပဲပြန်ကျေးဇူးပြုတာသီလကုသိုလ်ကနေသီလကုသိုလ်ကိုပြန်ကျေးဇူးပြုတာဘယ်လိုကျေးဇူးပြုသလဲဆိုတာစဉ်းစားကြည့်ပါမိမိမှာသီလနဲ့ပြည့်စုံတဲ့ပုဂ္ဂိုလ်ကိုကျင့်တရားရှိတဲ့ပုဂ္ဂိုလ်ဖြစ်တဲ့အတွက်ကြောင့်အဲ့ဒီကိုကျင့်သီလဖြူစင်တဲ့ဖြူစင်အောင်ခိုင်မြဲတဲ့ခိုင်မြဲအောင်ဆက်လက်ပြီးတော့ဒါစောင့်သိမ်းတော့မှသိကြပါတယ်အဲ့ဒါသီလကုသိုလ်ကနေပြီးတော့သီလကုသိုလ်ကိုပြန်ပြီးတော့ဖြစ်စေတဲ့သဘောပါဒါကြောင့်ကုသိုလ်တရားနဲ့ကုသိုလ်တရားကိုကျေးဇူးပြုတယ်ဆိုပါတယ်ဥပမာပြောရမယ်ဆိုလို့ရှိရင်ဖြူစင်တန်ရှင်းတဲ့အဝတ်စားကိုဝတ်စားတဲ့ပုဂ္ဂိုလ်များငါတော့ဝတ်ဖြူစင်ကြီးဝတ်ထားတာတဏ္ဍာပြန်နဲ့ဝတ်ဆင်ထားတာအဲ့တော့ထိုင်တဲ့နေရာမှာတွာလာတဲ့နေရာမှာအိတ်တဲ့နေရာမှာအမြဲတမ်းတတိထားပြီးတော့ဆက်လက်ပြီးတော့ဖြူစင်တဲ့ဖြူစင်အောင်ဖြူစင်ရဲ့ဖြူစင်အောင်တော့သူကစောင့်သိမ်းသွားမှာသိကြပါလေတကယ်လို့များကိုဝတ်ထားတဲ့အဝတ်စားတွေကညစ်ပတ်နေပြီတိုက်ပြီးတော့ဂယုမဆိုင်တော့ပါဘူးဘယ်နေရာပဲထိုင်ရငါကညစ်ပတ်ပြီးသားဆိုတော့ထိုင်ညစ်ပတ်လည်းအကြောင်းမဟုတ်နော်အဲ့ဒီပုံစံမျိုးပေါ့သီလမှာလည်းထုံနေ၎င်းပဲသီလက၅ပါးသီလတစ်ပါးမှတော့မရှိခြင်းဘူးဆိုတော့စဉ်းစားကြည့်၅ပါးလေးတချို့တစ်ဝက်တော့ပဲရှိပဲတချို့တစ်ဝက်ကမပြည့်စုံဘူးဆိုတဲ့အခါကျတော့မထိုးပါကွာအဲ့တော့မထိုးပါဘူးဆိုတော့သီလထကြိုးဖို့တော့လွယ်တာပေါ့အဲ့တခါကူမှဆိုကြပါစို့တခါမှလည်းအဲ့ရမတော့ဘူးတဲ့ပုဂ္ဂိုလ်
嗱，တခါမှမလိမ်မှုတဲ့ပုဂ္ဂိုလ်တခါဘူးမှလည်းဒီမှာမတတ်ဘူးတဲ့ပုဂ္ဂိုလ်မခိုးဘူးတဲ့ပုဂ္ဂိုလ်တို့ကအင်ညာကိုမကျွလွန်မှုတဲ့ပုဂ္ဂိုလ်ဒီ၅ပါးဒီလားပေါ့အဲ့တော့နှစ်ပေါင်းမြောက်များစွာဒီလိုစောင့်ထိန်လာခဲ့တာအဲ့တော့ဘယုံကနေရတော့ဒီတိလကျိုးပေါက်ဖို့အတွက်တော့လွယ်ကူမှာမဟုတ်ဘူးစင်ကြီးမှာပဲဩငါတိလစောင့်ထိန်ခဲ့တာကြားလာပြီခုကြမှာတိလအပြက်ခံမဲ့တိလအကျိုးကံဆိုတော့မဖြစ်ချင်ဘူးအဲ့တော့စင်ကြီးနေတာဒါကြောင့်တိလကုသိုလ်ကတိလကုသိုလ်ကိုပြန်ပြီးကျေးဇူးပြုနေတာဒီလမမြဲတဲ့ပုဂ္ဂိုလ်စနိုင်ကွာတတ်ကြပြတ်တတ်နေကြဖြတ်နေကြခိုးနေကြလိန်နေကြဆိုရတော့နေကြဆိုတော့ကြုံလို့ပဲဘာမှသိစဉ်းစားတော့မှမဟုတ်ဘူးနော်အဲ့ဒါကဘာလဲဆိုတော့ဒီလကုသိုလ်ကနေဒီလကုသိုလ်အားကျေးဇူးပြုတယ်သဘောပေါ့နော်ဒီလကနေဒီလကိုကျေးဇူးပြုတာပြီးတော့ဥပ္ပဒရာလေဥပုဒ္ဓိလ10ပါးဒီလ10ပါးဒီလပေါ့လေ229ဒီလပေါ့5ပါးဒီလလုံခြုံတဲ့ပုဂ္ဂိုလ်များမှာစိတ်ကောင်းစေတနာကောင်းအကျင့်ကောင်းရှိတဲ့ပုဂ္ဂိုလ်များမှာဒီလောက်နဲ့နေမှာမဟုတ်ဘူး။ငါစိတ်ကောင်းစေတနာကောင်းအကျင့်ကောင်းရှိတဲ့ပုဂ္ဂိုလ်တယောက်ပါ။အဲ့တော့5ပါးဒီလအနေနဲ့10ပါးဒီလ10ပါးဒီလစောင့်သိခွင့်ရည်လည်းရှိနေတယ်ဆိုတော့ငါတော့10ပါးဒီလတော့စောင့်အောင်မှာဥပုဒ်တော့စောင့်အောင်မှာပဲ။အဲ့တော့5ပါးဒီလမှာမလုံတဲ့ပုဂ္ဂိုလ်ဟာစဉ်းစားကြည့်10ပါးဒီလစောင့်သိမှုစိတ်တော့မကူပါဘူး။နော်စိတ်တော့မကူပါဘူး။၅ပါးလေးလောက်၅ပါးလောက်မှမလုံခြုံမဲနဲ့၈ပါးသွားစဉ်းစားဖို့အမှန်ခင်းပါလေအဲ့တော့၅ပါးဒီလောက်ခိုင်မြဲတဲ့ပုဂ္ဂိုလ်ဟာနောက်ထပ်တစ်ဆင့်ပေါ့နော်ဥပုဒ္ဓိလဒီ၈ပါး10ပါးဒီလဒီကိုစောင့်ထိန်ဖို့အတွက်ကအမှန်လွယ်ကူလှပါလေဒါကြောင့်ဒီလ၅ပါးဒီလကိုကျင့်တရားကိုအကြောင်းပြုပြီးတော့ဥပုဒ်စောင့်တည်ခြင်းဆိုတဲ့အထူးကုသိုလ်ပေါ့လေအထူးသီလပေါ့အဲဒီကုသိုလ်တွေရဖို့အတွက်သူကကျေးဇူးပြုပေးနိုင်ပါလေပြီးတော့သီလကိုအခြေခံပြုပြီးတော့ဇန်တရားကိုလည်းဖြစ်စေနိုင်ပါတယ်တဲ့နော်ဇန်တရားကိုဖြစ်စေနိုင်ပါတယ်ဘယ်လိုဖြစ်စေနိုင်တယ်ဆိုတော့သီလနဲ့ပြည့်စုံတဲ့ပုဂ္ဂိုလ်မှာတရားဘာဝနာပွားများအားထုတ်လိုက်မယ်ဆိုလို့ရှိရင်ကိုယ်သီလဖြူစင်တဲ့ပုဂ္ဂိုလ်စိတ်ကောင်းနှလုံးကောင်းရှိတဲ့ပုဂ္ဂိုလ်ဖြစ်တဲ့အတွက်ကြောင့်သူ့ကိုယ်သူလိပ်ပြမလုံးတဲ့ဘောနောင်တဆိုတဲ့သဘောတွေဘာမှရှိမှာမဟုတ်ဘူးမကောင်းတာမလုပ်ဘူးတဲ့အတွက်မကောင်းတော့မပြောဘူးတဲ့အတွက်စိတ်ကတန်ရှင်းတဲ့အတွက်ကြောင့်သူ့ရဲ့သီလကိုဆင်ញင်လိုက်တဲ့အခါမှာဝါမြောက်မှုတို့ပိဋိတရားတွေဖြစ်တတ်ပါတယ်ဝါမြောက်မှုနဲ့တက်မှုပိဋိတရားတွေဖြစ်လာတဲ့အခါကျတော့စိတ်ကချမ်းသာလို့စိတ်လည်းချမ်းသာကိုယ်လည်းချမ်းသာကိုယ်စိတ်ချမ်းသာတဲ့ခါကျတော့တမာတိဆိုရလာတာတမာတိအားဒီတဖြည်းဖြည်းနဲ့ကောင်းလာတဲ့ခါကျတော့အနောက်ဆုံးကျတော့ဇန်ဆိုတဲ့ကုသိုလ်လေးရနိုင်ပါလေနော်ဇန်ရနိုင်ပါလေဒီလောက်မှမပြည့်စုံဘူးဆိုလို့ရှိရင်တော့ဇန်ရဖို့နေဒါတမာတိလေးရဖို့တော့မလွယ်ကူလှပါဘူးနောက်ဒါကြောင့်သီလနဲ့ပြည့်စုံတဲ့ပုဂ္ဂိုလ်မှာဒီသီလကိုအကြောင်းပြုပြီးတော့ဇန်တရားဇန်ကုသိုလ်ကိုလည်းဖြစ်စေနိုင်ပါတယ်ဒါကြောင့်သီလကုသိုလ်ကနေပြီးတော့ဇာနာကုသိုလ်ပေါ့ဇန်ကုသိုလ်တွေရအောင်ရူပကုသိုလ်အရူပကုသိုလ်တွေရအောင်အာကြီးတော့ဒီယာမိယာအထောက်ပံ့ကောင်းနေတဲ့သူကျေးဇူးပြုနေတာဒါတစ်ချက်နောက်တစ်ချက်ကပါလဲဆိုတော့သီလကိုအခြေခံပြုပြီးတော့
ဝိပဿနာကုသိုလ်လည်းဖြစ်စေနေပါတယ်နာဝိပဿနာကုသိုလ်ဒါမဟာကုသိုလ်ပေါ့နာမဟာကုသိုလ်စိတ်ပေါ့အဲ့တော့သီလနဲ့ပြည့်စုံတဲ့အခါကျတော့တရားဘာဝနာပွားများအားထုတ်တဲ့အခါကျတော့စိတ်တည်ငြိမ်မှုတွေရလာတဲ့အခါကျတော့ယုံနာတဘာဝကိုယ်တိုင်ကိုယ်ကြသိရပါတယ်ယုံနာတရားတွေမမြဲတဲ့သဘောဖြစ်ပြတဲ့သဘောဆင်းရဲတဲ့သဘောအဆိုးမရတဲ့သဘောမသိနေတဲ့သဘောအဲ့ဒီသဘောကိုယ်တိုင်ကိုယ်ကြဒါသိရတာပေါ့အဲ့တော့ယုံနာဓမ္မသင်္ခါရတရားတွေမမြဲတဲ့သဘောဆင်းရဲတဲ့သဘောအဆိုးမရတဲ့သဘောမသိနေတဲ့သဘောတွေကိုသိရတယ်ဆိုတာဝိပဿနာဉာဏ်ဒါမာကုသိုလ်စိတ်ပါပဲဒါကြောင့်သီလကုသိုလ်ကနေပြီးတော့ဝိပဿနာကုသိုလ်ကိုအာကြီးတော်မိယာတရားအထောက်ပံ့ကောင်းနေတဲ့သူကျေးဇူးပြုနေတာနော်ဒါတစ်ချက်နော်သီလနဲ့ပြည့်စုံတဲ့ပုဂ္ဂိုလ်မှာသမထဝိပဿနာဘာဝနာကိုပွားများအားထုတ်တဲ့အခါမှာတမာရီကလည်းကောင်းဝိပဿနာဉာဏ်အစင်းသားတွေအဖြည်းဖြည်းနဲ့မြင့်တဲ့မြင့်နောက်ဆုံးရတော့ဘာရနိုင်တယ်လဲဆိုတော့ဇန်တရားတွေအစင်းစင်ရတဲ့အတွက်ကြောင့်နောက်ဆုံးမှာအဘိညာဉ်ဆိုတာရနိုင်ပါလေထူးတဲ့ဉာဏ်ပေါ့အဘိညာဉ်5ပါးလည်းရနိုင်တယ်အဘိညာဉ်6ပါးလည်းရနိုင်ပါလေအဲ့တော့သီလကိုအမိပြုပြီးတော့အကြောင်းပြုပြီးတော့အဘိညာဉ်ဆိုတဲ့တရားကိုလည်းရနိုင်ပါလေနာဘိညာဉ်သိပါတယ်နော်ဘိညာဉ်ဆိုတာဒီတကူ80ဘတ်နဲ့ပြည့်စုံပြီးတော့တကူပြနေတာပေါ့လေယေရှုမိုးပြန်ပေါ့နော်အကြမ်းမြင်တွေရသူတစ်ပါးရဲ့စိတ်ကိုလည်းသိအသိဘဝဖြစ်ပေါ်လာတဲ့မြတ်ဘဝအကြောင်းတွေကိုလည်းပြန်ပြီးတော့တရိယာနိုင်အမှတ်ရနိုင်တယ်ပေါ့ဒါအဘိညာဉ်5ပါးအဘိညာဉ်6ပါးဆိုလို့ရှိရင်ဓမ္မအာတဝေခယဘိညာဉ်ပေါ့ညာပေါ့ဒီနော်ယန္တာဖြစ်တဲ့ချိန်ကြမှာအဲဒီအာတဝကင်းကွာတဲ့ညာပညာကိုရမှာတာမန်ပုဂ္ဂိုလ်ကအဘိညာဉ်5ပါးပေါ့အဲ့ဒီဘိညာဉ်တရားတွေဖြစ်ပေါ်လာတယ်ဆိုတာဟာသီလကိုအခြေခံပြီးတော့ဖြစ်ပါတယ်ပြီးတော့နောက်တစ်ချက်ကပါတော့တမာပတ်ဆိုတာဇံရတဲ့အခါကျတော့ဇံကိုဝင်စားလို့ရတာပေါ့နော်ဇံကိုဝင်စားလို့ရပါတယ်တနိုင်တရက်နဲ့ဒါဇံဝင်စားလို့ရပါတယ်မိမိရတဲ့ဇံအားလျော်စွာပေါ့တမာတိကောင်းတယ်လို့ဇံဝင်စားလို့ရပါတယ်အဲ့ဒါတမာပါလို့ခေါ်ပါတယ်အဲ့ဒီအခြေအနေထိရရှိနေတယ်ဆိုတာကဒါသီလကိုအခြေခံပြီးတော့ဖြစ်တာဒါကြောင့်သီလကိုအကြောင်းပြုပြီးတော့ဒါနကုသိုလ်လည်းရပါတယ်သီလကုသိုလ်လည်းရပါတယ်နော်ဒီဥပုသ်သီလစောင့်တည်ခြင်းဆိုတဲ့ကုသိုလ်ကိုလည်းရပါတယ်ဇံကိုလည်းရနိုင်ပါတယ်ဝိပဿနာဉာဏ်လည်းရနိုင်ပါတယ်အဘိညာဉ်လည်းရနိုင်ပါတယ်တမာပတ်လည်းရနိုင်ပါတယ်ဘယ်နှပါတော့10ပါမလားဘယ်နှပါတော့ဒါနရေသီလရေဥပုသ်ရေဇံရေဝိပဿနာရေမဲ့ရေခုနကကြာနာမဲ့ဉာဏ်ရေနော်အဘိညာဉ်ရေတမာပတ်ရေအဲ့တော့ဝိပဿနာဉာဏ်ရင့်တာတဲ့အခါကျတော့မဲ့ဉာဏ်ဆိုတာရလာပါလေဒါကြောင့်စောစောတည်းအမှတ်ထားခိုင်းတာအကြောင်းတရားပဲမှာတရားသီလသုဒ္ဓစာကပညာအကျိုးတရားပဲမှာခုနပြောခဲ့တဲ့ဒါနသီလဥပုသ်ပြီးတော့ဇံဝိပဿနာမဲ့ဉာဏ်အဘိညာဉ်တမာပါ
နော်ဒါကုသိုလ်ကနေကုသိုလ်ကိုအာကြီးတော့အကြောင်းထောက်ပံ့တဲ့ကျေးဇူးပြုနေတာနောက်တစ်ချက်ကပါလဲဆိုတော့သူ့တာဘဝတုဒ္ဒကိုအကြောင်းပြုပြီးတော့ဒီအကျိုးတရား၈ပါးကိုရနိုင်ပါတယ်တဲ့ဒါခုနတဘာသဘောပေါက်နေကြတဲ့၄ပါးလားသိပြီးသားဖြစ်ရမှာပေါ့တုဒ္ဒဆိုတာဘဝတုဒ္ဒပါပဲဒီဘဝတုဒ္ဒဆိုတာလောကီဘုဒ္ဓပြောတာမဟုတ်ပါဘူးလောကုတ္တရာဘုဒ္ဓပေါ့နော်ပြောရင်တော့ဒါအတာရကထုတ်အရှိကြီးအများကြီးပေါ့လေနော်တိတာယုံပြောရမယ်ဆိုလို့ရှိရင်ဘုဒ္ဓဆိုတဲ့နေရာမှာကိုယ်တရားဓမ္မလေ့လာတဲ့အခါကျတော့ဘုရားရဲ့တရားတော်လေ့လာတဲ့အခါကျတော့ဗါတယ်သိရလဲဆိုတော့လောကကြီးမှာဒါနနဲ့ပြည့်စုံတဲ့ပုဂ္ဂိုလ်ဟာတဲ့ဘောဂတံပတိနော်ဖြစ်တရားဘဝမှာစီစဉ်ဥစ္စာရဏနဲ့ပြည့်စုံစေနိုင်ပါတယ်အဲဒီဘုဒ္ဓတာလေးကိုရည်ထားတာသီလနဲ့ပြည့်စုံတဲ့အခါမှာသီလနဲ့ပြည့်စုံတဲ့ပုဂ္ဂိုလ်မှာတည်သွားတဲ့အခါမှာဘဝတံပတိတဲ့ကောင်းညာမွန်ညာဘုံဘဝကိုရောက်စေနိုင်ပါတယ်ဘာဝနာတရားနဲ့ပြည့်စုံတဲ့ပုဂ္ဂိုလ်များမှာဒီဇန်တရားမဲ့တရားဘုရားနိဗ္ဗာန်တရားကိုညံပေါပြုနိုင်ပါတယ်အဲ့ဒီဘုဒ္ဓရာကိုရရှိထားတဲ့ပုဂ္ဂိုလ်များမှာအဲ့ဒီတရားနဲ့ပတ်သက်ပြီးတော့ဒီဘုဒ္ဓရာတွေရထားတာဖြစ်တဲ့အတွက်ကြောင့်ဒါနပြုလို့ရှိရင်ဒါနရဲ့အကျိုးတရားစိစိဥစ္စာရဏရဏတွေနဲ့ပြည့်စုံစေနိုင်ပါလေတော့သိထားတဲ့အတွက်ကြောင့်ဘာလို့ဒီပုဂ္ဂိုလ်ဟာသူ့ရဲ့ဘုဒ္ဓရာကိုအခြေခံပြီးအကြောင်းပြုပြီးတော့ဒါနပြုမှာပဲထိုက်တယ်လို့အခါကွန်းတင်လို့ရှိရင်ဒါနပြုမှာပဲဒါနကုသိုလ်ဖြစ်လာတာပေါ့နော်ခုနလေးလာတဲ့ဘုဒ္ဓရာဆိုတာဒါလည်းကုသိုလ်တရားပဲနော်ဒါနပြုဖို့ထမြောက်သွားတာပေါ့ဒါနေမဲ့လားဆိုတော့တိလမပြည့်စုံလို့ရှိရင်ဒါဒုက္ခရိဘုံဘဝရောက်သွားတတ်တယ်ပေါ့တိလနဲ့ပြည့်စုံမှသာလဲဒုက္ခရိဘုံဘဝရောက်မယ်ဆိုတာသိထားတဲ့အတွက်ကြောင့်အဲဒီဘုဒ္ဓရာပေါ်အခြေခံပြုပြီးတော့မိမိရဲ့ကိုယ်ချင်းတိလကောင်းတဲ့ကောင်းအောင်သူစောင့်တည်မှာပဲဒါတိလကုသိုလ်ရတာပေါ့ဒီလ၅ပါးဒီလဆိုတာကဝါရိတဒီလပေါ့မဖြစ်မနေစောင့်သိရတဲ့ဒီလပါ၈ပါး၁၀ပါးစရတဲ့ဒီလတွေကြတော့ဒါစာရိတဒီလခေါ်တာပေါ့မစောင့်တည်နေတာအပြစ်တော့မဖြစ်ပါဘူးစောင့်တည်မိမယ်ဆိုလို့စောင့်တည်လိုက်မယ်ဆိုလို့ရှိရင်တော့ဒါအကျိုးတွေအများကြီးရရှိစေနိုင်ပါလေဒါကြောင့်အားတဲ့အချိန်မှာ၈ပါးဒီလတို့၁၀ပါးဒီလတို့နော်ရှင်ဖြစ်ရှင်သာမဏေဖြစ်ဒီလရှင်ဖြစ်ယဟန်ဖြစ်နေဝင်ရောက်ပြီးတော့ဒီမှာတရားအားထုတ်ကြတယ်လေအဲ့ဒါပါလဲဆိုတော့မိမိရဲ့ဘုဒ္ဓရာကိုအခြေခံပြုပြီးတော့ဒီဒါနလည်းပြုနိုင်တယ်ဒီ၅ပါးလီလာကိုလည်းခိုင်မြဲစေနိုင်ပါတယ်ဒါတည်းမကပဲနဲ့၈ပါးဒီလ၁၀ပါးဒီလ229ဒီလကိုလည်းဖြစ်စေနိုင်ပါတယ်ဒါဘုဒ္ဓရာကိုအခြေခံပြီးတော့ဒါတည်းမဲ့လားဆိုတော့ဒီတရားသာအားထုတ်လိုက်လို့ရှိရင်စိတ်ရဲ့ငြိမ်ချမ်းမှုအေးချမ်းမှုဆိုတာရနိုင်ပါလေဆိုတော့ဘုဒ္ဓရာလည်းရှိတဲ့အတွက်ကြောင့်တရားထိုင်မှာပဲနော်တမထဘာဝနာပေါ်များအားထုတ်မှာပဲအားထုတ်တဲ့အခါကျတော့တမာတိတွေရပြီးတော့ဇာနဲ့လည်းရနိုင်ပါလေနော်ဒါတွေမကပဲနဲ့ဝိပဿနာတရားအားထုတ်လိုက်မယ်ဆိုမဲ့တရားဖူတရားအဆင့်တော့ရနိုင်တယ်ဆိုသိတဲ့အတွက်ကြောင့်ဝိပဿနာကုသိုလ်လည်းရမှာပဲဝိပဿနာတရားတွေအားထုတ်လို့ဝိပဿနာဉာဏ်အဆင့်တက်ပြီးတော့နောက်ဆုံးကြတော့မဲ့ဉာဏ်ဆိုတာလည်းရမှာပဲအဇံကိုဒီ
ဝိပဿနာဉာဏ်ကိုမဲ့ဉာဏ်ကိုရတဲ့အတွက်ကြောင့်ဒီမှာအဘိညာဉ်ဆိုတာလေရမှာပဲတမာဘလည်းရမှာပဲအကုန်လုံးဒါကြောင့်ဘဟုတုရလောတရာဘုဒ္ဓရာပေါ့နော်ဘာသာရေးသာသနာရေးဓမ္မရေးနဲ့ပတ်သက်တဲ့ဘုဒ္ဓရာတွေရှိတဲ့အတွက်ကြောင့်ဒီပုဂ္ဂိုလ်တွေခုနဒါနသီလအစရှိတဲ့ကုသိုလ်တရားတွေကိုဖြစ်စေနိုင်ပါတယ်ဒါကုသိုလ်တရားတွေကုသိုလ်တရားအားကျေစုပြုပုံပေါ့ဒါတစ်ချက်နောက်တရားပြောပြီးပြီသီလပြောပြီးပါပြီဘုဒ္ဓဘုဒ္ဓရာပြောပြီးစာကစာကကိုအကြောင်းပြုပြီးတော့ဒါနကုသိုလ်တွေသီလကုသိုလ်တွေဖြစ်ပုံပေါ့စာကဆိုတဲ့နေရာမှာစာကဆိုတာအရာကျေပါလေနောက်ဒါနလည်းဘိုးအရာကျေပါလေဒါနဆိုတော့ပေးကမ်းတာဒါနပေးခြင်းကိုဒါနလို့ခေါ်ပါတယ်စာကဆိုတာစွန့်ကြဲတာစွန့်လွတ်တာဒါစာကလို့ခေါ်ပါတယ်နော်ဒါကြောင့်မြန်မာစာမှာလေပေးကမ်းစွန့်ကြဲလှူဒန်းဆိုတာလေအဲ့ဒါစာကဆိုတာပေးကမ်းတာစွန့်ကြဲတာစွန့်လွတ်တာစာကတရားကိုအခြေခံပြီးတော့ဒါနဖြစ်ပုံစဉ်းစားကြည့်လိုက်ပါဦးစွန့်ကြဲမှုတဲ့စွန့်လွတ်မှုဆိုတာစဉ်းစားကြည့်မိမိရဲ့စီစဉ်ဥစ္စာရဏပေါ်မှာဝန်တိုမှုရှိနေမယ်နှမျောမှုရှိနေမယ်တွေ့တာမှုရှိနေမယ်ဆိုလို့ရှိရင်ဘယ်တော့မှဒါနဆိုတာပြုဖို့ထမြောက်အောင်မြင်မှာမဟုတ်ဘူးအဲဒီနှမျောဝန်တိုမှုကိုကတ်စင်းနေမှုဒီပစ္စည်းပေါ်မှာတွေ့တာမှုနေပါတယ်ဒါနဲ့မဲလားဆိုတာဒီမှာစွန့်ကြဲမှုစွန့်လွတ်မှုဆိုတဲ့နေရာမှာအတ္တသမားများပရိဒဘယ်တော့မှမလုပ်ပါဘူးအဲ့တော့ကိုကျိုးကိုစွန့်လွတ်နေတဲ့ပုဂ္ဂိုလ်ကိုအခွင့်အရေးကိုစွန့်လွတ်နေတဲ့ပုဂ္ဂိုလ်ကိုအမြင်မှားကိုစွန့်လွတ်နေတဲ့ပုဂ္ဂိုလ်အဲ့ဒီပုဂ္ဂိုလ်တွေကဒါနပြုဖို့ဆိုတာမခင်းပါဘူးနာတကူကောင်းမဆန်ဘူးလေတကူကောင်းဆန်တဲ့စိတ်ဆိုတာမရှိပါအဲ့ဒါစွန့်လွတ်နိုင်တဲ့အတွက်ကြောင့်ဒါနဆိုတာပြုနိုင်ပါလေသီလဆိုတာလည်းစောင့်တည်နိုင်ပါလေအများတကူကောင်းဆန်တဲ့ပုဂ္ဂိုလ်ကဘဒုတေတေငရေမှပြီးရောဆိုတဲ့ပုံစံမျိုးနဲ့တတ်တဲ့နဲ့တတ်မှာပဲဒါမျိုးခုခေတ်ခုလောကမှာချမ်းသာဖို့အဓိကထားပြီးတော့လူပဲတတ်ရမလားတရိစ္ဆာန်ပဲတတ်ရမလားဒါအရေးမဆိုင်ပါဘူးချမ်းသာဖို့အဓိကဆိုအဲ့ဒါကိုကျိုးသမားတွေပေါ့နော်ကိုကျိုးစွန့်တဲ့ပုဂ္ဂိုလ်ကဒီတကူကောင်းမဆန်တဲ့ပုဂ္ဂိုလ်ကလူပဲဖြစ်တရိစ္ဆာန်မျိုးသူပါလေကြောက်သေးဘူးကြောက်ကြတာကြီးပါပဲသူ့ကိုတတ်ပြီးတော့ကိုယ်မှတက်မွေးဝင်ကြောင်လုပ်တယ်ဆိုတာစီးပွားရေးရှာတယ်ဆိုတာဘယ်တော့မှလုပ်မှာမဟုတ်ဘူးဒါကြောင့်ကိုကျိုးစွန့်သမားတွေကဒီမှာဒါနဲ့စာကအထက်မှာအကျုံးဝင်ပါတယ်နော်စွန့်ကြဲတာကိုကျိုးကိုစွန့်နေတဲ့ပုဂ္ဂိုလ်အဲ့ဒီပုဂ္ဂိုလ်ဟာတစ်ဖက်သားကိုထိခိုက်မှကိုအကျိုးရှိမယ်ဆိုတာဘယ်တော့မှမလုပ်ပါဘူးဒါကြောင့်သီလလည်းမြဲအောင်သူဖြစ်စေနိုင်ပါတယ်ဒါကြောင့်သူသီလလည်းစောင့်တည်မှာပဲ၅ပါးရဓမ္မကပဲနဲ့ဥပုပ်သီလ၈ပါး10ပါးတရားနာစကုဏသီလဒီသီလတွေလည်းသူအထမြောက်အောင်မြင်အောင်ဒါပွားများအားထုတ်နိုင်ပါလေနော်စောင့်ထိန်နိုင်ပါလေအဲ့တော့သူမှာကိုကျိုးစွန့်နိုင်တဲ့အတွက်ကြောင့်ကိုယ့်ရဲ့အခွင့်အရေးကိုစွန့်လွတ်နိုင်တယ်ကိုယ့်ရဲ့ပစ္စည်းပေါ်မှာတွေ့တာမှုမရှိတဲ့အတွက်ကြောင့်ဆိုကြပါစို့အလုပ်သွားလုပ်လို့ရှိရင်တော့ပိုက်ဆံနဲ့တပွန်းကောင်းကြီးရမှာပဲဒါပိုက်ဆံအဓိကမဟုတ်ပါဘူးဆိုပြီးတော့တခါတည်းအကြောင်းမသွားပြီးတော့ရိတ်မှသွားပြီးတရားသွားထိုင်မှာပေါ့ဥပုပ်တိလစောက်တည်မယ်ဒီလာစောက်နေတဲ့ခါကျတော့ဘာမှမရဘူးမရလာအကြောင်းမဟုတ်ဘူးခုနပြောတယ်ခုနကိုကျိုးကိုစွန့်နေတဲ့ပုဂ္ဂိုလ်ဒီ
အမြင်မှားကိုစွန့်နေတဲ့ပုဂ္ဂိုလ်တွေ့တာမှုကိုစွန့်နေတဲ့ပုဂ္ဂိုလ်ဖြစ်တဲ့အတွက်ကြောင့်သီလလည်းနေရပဲနေရမလားတပတ်ပဲနေရမလားတလပဲစောင့်တည်ရမလားဘယ်တော့မှဝန်မလေးပါဘူးတို့မဟုတ်ရင်ငါအလုပ်ပြတ်သွားလိမ့်မယ်နာဝင်ငွေရော့သွားလိမ့်မယ်ရတရားထိုက်တဲ့ခွင့်ရတဲ့ဆုံးရှုံးလိမ့်မယ်ဆိုတာလောကီဘက်ကိုတွေးပြီးတော့အဲ့ဒါသီလကိုကြာလဲစောင့်သိနေမှာမဟုတ်နော်ဒါကြောင့်စာကကိုကြောင်းပြပြီးတော့သီလဥပ္ပဒရကုသိုလ်တွေရရှိစေနိုင်ပါတယ်ဆက်လက်ပြီးတော့တရားအားထုတ်သွားမယ်ဆိုလို့ရှိရင်ဒီမှာကိုကြိုစွန့်တဲ့ပုဂ္ဂိုလ်ဆိုတော့ဒီစိတ်ကောင်းစေတနာကောင်းရှိတဲ့ပုဂ္ဂိုလ်ဖြစ်တဲ့အတွက်ကြောင့်တရားအားထုတ်လိုက်လို့ကတော့ဒီမှာသမထတရားအားထုတ်ဇန်တရားလည်းရနိုင်ပါတယ်ဝိပဿနာကုသိုလ်လည်းဖြစ်နိုင်ပါတယ်ဝိပဿနာဉာဏ်ရင့်သားပြီးတော့မဲ့ဉာဏ်ဖူဉာဏ်မဲ့ဉာဏ်လည်းရနိုင်ပါတယ်အဲဒီကနေပြီးတော့အဘိညာဉ်တရားတို့သမာပတ်တရားဆိုတာအကုန်လုံးရစေနိုင်တဲ့အခွင့်အရေးတွေအများကြီးပါနော်ဒါဇာကကိုအကြောင်းပြုပြီးတော့ဒီဒါနကုသိုလ်သီလကုသိုလ်တွေဖြစ်ရတာပေါ့နော်တရားသီလသုဒ္ဓဇာကပညာလာမယ်အခုပညာဒါအကြောင်းတရားပဲမှာ၅ပါးရှိတယ်မလားနော်ပညာကိုအကြောင်းပြုပြီးတော့တဲ့ဒါနကိုလည်းဖြစ်စေနိုင်ပါတယ်သီလကုသိုလ်လည်းဖြစ်စေနိုင်ပါတယ်အကုန်လုံးပေါ့လေ၈ပါးလုံးပေါ့လေပညာဆိုတဲ့နေရာမှာစဉ်းစားကြည့်ပါအသေးစိတ်ရအများကြီးပေါ့လေလူရင်းပြောရမယ်ဆိုလို့ရှိရင်ဒါကံနာလည်းကိုယ်ပိုင်ဥစ္စာရှိပါတယ်လို့သိထားတယ်ဆိုတာဉာဏ်ပါပဲနော်ကံနာလည်းကိုယ်ပိုင်ဥစ္စာရှိပါတယ်ဉာဏ်နာတော့ဒါကိုယ်ပိုင်ဒါကိုယ်ပိုင်ဥစ္စာမဟုတ်ပါဘူးအများဆိုင်ပါပဲနော်ခုနောက်ပါမယ်အလုပ်တွေမဟုတ်ပါဘူးအဲ့တော့မိမိပြုခဲ့တဲ့ကံဟာကိုယ်ပိုင်ဥစ္စာဖြစ်ပါတယ်လို့သိတဲ့ခါကျတော့ဘာလုပ်မလဲဒါနပြုမှာပေါ့ဒါနပြုခြင်းဟာဒါကုံတာမဟုတ်ပါဘူးရခြင်းပါဒါငါအတွက်ဒါကိုယ်ပိုင်ပစ္စည်းပဲကိုယ်နောက်ကိုလိုက်ပြီးတော့အကျိုးပေးမယ်ဒါကုသိုလ်တရားတွေပါလို့ကံခုနပြောတဲ့ကမ္မတက္ကတာတမာဒိဋ္ဌိခေါ်တာပေါ့လေနော်ကံတရားကိုယုံကြည်မှုရှိပြီးတော့ဒါကံတာနဲ့ကိုယ်ပဲဥစ္စာဖြစ်ပါတယ်လို့သိတာပေါ့သိတဲ့အတွက်ကြောင့်ဒါနကုသိုလ်သီလကုသိုလ်တွေလုပ်မှာပဲဒါလည်းပညာတော့ပညာအခြေခံပြီးတော့ဒါနသီလဖြစ်ပေါ်ပုံပေါ့ဒါနေမဲ့လားဆိုတော့ဒီယုံနာနမသင်္ခါရတရားတွေမမြဲတဲ့သဘောဆင်းရဲတဲ့သဘောအစိုးမရတဲ့သဘောဒီသဘောကိုသိနေစရာဒါလည်းပညာပဲဝိပဿနာပညာပဲအဲဒီဝိပဿနာပညာကိုအခြေခံပြီးတော့ဘာလို့လဲလောကကြီးမှာမြဲတာမရှိပါဘူးပစ္စည်းဆိုတာလည်းမမြဲပါသင်္ခါရပါပဲမိမိအတ္တကတော့မမြဲပါဘူးမိမိခန္ဓာကိုယ်လည်းမမြဲဘူးမိမိရဲ့စိစဥစ္စာရဏလည်းမမြဲပါဘူးမိမိရာထူးလည်းမမြဲပါဘူးဘာမှမမြဲတာခုမရှိပါဘူးမမြဲမှန်းသိတဲ့ခါကျတော့ဘာလို့လဲအခွင့်အရေးပေးရင်ပေးတယ်လို့ပေါ့ဒါနပြုမယ်သီလစောင့်တည်မယ်ဥပုပ်သီလစောင့်တည်ကျင့်သုံးမယ်သမထဥပဒနာတရားတွေပွားများအားထုတ်မယ်နော်ဇာနိယမေမေတ္တရမယ်ဘိညာဉ်ရမယ်ဓမ္မပတ်တွေရမှာပေါ့နော်ဒါပညာကိုအခြေခံပြီးတော့အဲ့တော့သစ္စာလေးပါးတရားကိုသိတယ်လည်းဒီပညာပါပဲသစ္စာလေးပါးဆိုတာအကြောင်းအကျိုးပေါ့လေအကြောင်းအကျိုးကိုသိတဲ့အတွက်ကြောင့်ဒီလိုအကြောင်းကြောင့်ဒီလိုအကျိုးတရားတွေခံစားနေရတယ်ဒါသိတဲ့အတိုင်းပေါ့သစ္စာလေးပါးတရားဆိုတာဒီလိုကိုယ်အစဉ်စိတ်အစဉ်ဖြစ်ရတယ်ဆိုတာကသူ့အကြောင်းသမုဒိယသစ္စာဆိုတာရှိပါတယ်သူ့အကြောင်းတရားတွေအကြောင်းတရားတွေပယ်တဲ့ခါကျတော့
ဒုက္ခဖြစ်เสียမရှိတော့ဘူးပေါ့ဒုက္ခတွေချုပ်ဒုက္ခချုပ်ဖို့အတွက်နိလန်းနဲ့ဘုရားဟောထားတာရှိပါတယ်အဲဒီလိုအကြောင်းအကျိုးကိုသိထားတာဖြစ်တဲ့အတွက်ကြောင့်သိထားတဲ့ပညာကိုအခြေခံပြုပြီးတော့ဘဝမှာတန်ဖိုးရှိအောင်ဒါနာကုသိုလ်တွေလုပ်မယ်တိလကုသိုလ်တွေစောင့်တည်မယ်နောက်ရအောင်လုပ်မယ်နောက်ဥပုသ္တိလတွေစောင့်သုံးမယ်နောက်ဇန်တရားရအောင်မယ်တရားရအောင်ဝိပဿနာတရားတွေတမထတရားတွေပွားများအားထုတ်ပြီးတော့အဘိညာဉ်တရားတွေသမာဘတ်တရားတွေရလာမှာပေါ့နောက်ဒါကြောင့်အကြောင်းတရားပဲမှာတရားသီလသုဒ္ဓစာကပညာဆိုတဲ့အကြောင်းတရား၄ပါးကြောင့်ဒီကုသိုလ်တရား၅ပါးကြောင့်အကျိုးတရားပဲမှာဒါနာကုသိုလ်တိလကုသိုလ်အစရှိသည်ဖြစ်မို့ခုနပြောထားတဲ့အတိုင်းပေါ့အဲ့ဒါရရှိလာတာဖြစ်ပါလေကုသိုလ်ကနေပြီးတော့ကုသိုလ်အားကျေစုပြုနေတာကျေစုပြုတဲ့တာမန်ကျေစုပြုတာမဟုတ်ဘူးဥပနိတရားဆိုတဲ့အတိုင်းအာကောင်းသောမိယာတရားအထောက်ပံ့အနေနဲ့သူကျေစုပြုနေတာဒါတော့ပြောတဲ့ဥပမာအတိုင်းပေါ့မိုးရင်းကာလမှာရွာသွင်းထားတဲ့ဒီမိုးရီဟာအဲဒီမိုးရီကိုမြည်ပြီးတော့ရှိကြတဲ့တစ်ပင်တို့တောတောင်းတို့သတ္တဝါတို့အကျိုးရှိရာရှိကြောင်းအတွက်ပေါ့သူကကျေစုပြုနေတာနာကုသိုလ်ကနေပြီးတော့ကုသိုလ်ကိုကျေစုပြုတာအဲ့ဒါကိုကြည့်သွားအဖြစ်ဘာတွေတွေ့ရတယ်လဲဆိုတဲ့ညမှာဘုရားတရားလို့အစပြီးဟောထားတာရှိပါတယ်နော်တရားဆိုတာဘုရားရဲ့ဂုဏ်တော်တရားရဲ့ဂုဏ်တော်တန်ခါရဲ့ဂုဏ်တော်နာကံရဲ့အကျိုးတရားယုံကြည်တာပေါ့နေရဏသုံးပါးရဲ့ဂုဏ်လည်းယုံကြည်ကံအကျိုးတရားလည်းယုံကြည်အဲဒီယုံကြည်မှုရှိတဲ့အတွက်ကြောင့်ဒီကုသိုလ်တွေအနန္တပါပဲဖြစ်ပေါ်လာတာဒါကြောင့်ဘုရားဟောထားတာပေါ့သာသနာမှာအိုနာတိဒုက္ခဘေးတွေနဲ့ရောထွေးပြီးတော့သာသနာဝဲဩဃမှာကျင်လဲပြီးတော့နေကြရတာတကယ်လို့မြတ်တရားတာရှိလိုက်မယ်ဆိုလို့ရှိရင်တဲ့အဲ့ဒီအိုနာတိဒုက္ခဘေးတွေဝဲဩဃနေပြီးတော့လွန်မြောက်နိုင်ပါတယ်တရားတာရှိပါသေးပေါ့တရားနဲ့ပတ်သက်ပြီးတော့ဥပမာပြထားပုံကိုတော့ပြီးတဲ့ဘက်ကပြောထားပြီးတာဖြစ်ပါတယ်နော်အဲ့တော့ဒီတရားဖယားရှင်သာဂုံယူပြီးပြောတာမဟုတ်သေးပါဘူးနော်ဒီပြင်နတ်ပြည်နတ်လောကမှာလည်းပဲဒီတရားရဲ့ဆွမ်းအားတရားရဲ့ဂုံရင်တရားရဲ့အားနဲ့ကျေးဇူးတွေသိကြပါလေသိလို့လည်းပဲဒါကြောက်ကြမှာပါနတ်ပြည်နတ်လောကမှာတကယ်လို့တူတယောက်ကနေပြီးတော့သုတစိကြတော့မယ်ဆိုလို့ရှိရင်ဒါဒီဘုအတွက်ရှေ့ပြေးနမိတ်တွေကပေါ်တတ်ပါလေရှေ့ပြေးနမိတ်တွေပေါ်လာပြီဆိုရင်ဒီပုဂ္ဂိုလ်ကသွားတော့မှာနတ်ပြည်နဲ့ခွဲခွာတော့မှာဤတဲ့ခါကျတော့ဒီပင်နတ်တွေကမာရှာကြပါသူနာအဲ့ဒါကြောက်မှာပါနော်ဒါလည်းဘုဒ္ဓရအနေနဲ့ပေါ့လေနော်ကြုံကြိုက်လို့ထည့်ပြီးတော့ပြောလို့ပါလေနတ်ပြည်နတ်လောကမှာနတ်သားနတ်သမီးတွေကသူ့ရဲ့တက်တန်းအာရုံကနေပြီးတော့ဒီဘုအတွက်နီးလာတဲ့ခါကျတော့ဘုံမှမဟုတ်တော့သူတို့ရဲ့ခန္ဓာကိုယ်မှာပန်းစင်ထားတဲ့ပန်းတွေကညှိုးပြီးတော့လာတယ်။နောက်ခါတိုင်းတော့လန်းဆန်းမဟုတ်တော့အဲဒီပန်းစင်ထားတဲ့ပန်းတွေကညှိုးပြီးတော့လာတယ်။သူတို့ဝတ်စားထားတဲ့အဝတ်အစားနဝနစာဒွါရယာတွေကလည်းအယောင်တွေကခါတိုင်းတော့ပဲ
တောက်ပမှုမရှိတော့မိတ်မိန်ပြီးတော့လာတယ်ညှို့မိန်ပြီးလာတာနော်တို့ရဲ့မျက်နှာအစင်ကြည့်လိုက်မယ်ဆိုလို့ရှိရင်ခါတိုင်းတို့လှလှပပချိုချိုမမသိမဟုတ်တော့ပါဘူးမျက်နှာအစင်ကလည်းအိမ်မလှခြင်းတော့အဲ့တော့ထူးထူးခြားခြားတို့ကလက်ကတိကြားနေပြီးတော့ချွေးတွေကစီးထွက်လာတာခါတိုင်းဆိုရင်နတ်ပြည်မှာအရင်ပြောကြတာပဲခုကျတော့နတ်ပြည်မှာနေရတာတိတ်ပြီးတော့နှစ်ချိုက်ပြောပိုက်မှုအိတ်မရှိခြင်းတော့အဲ့ဒီလက္ခဏာ၅ပါးပေါ်လာလို့ရှိရင်ဒီပုဂ္ဂိုလ်ကြီးနတ်ပြည်နဲ့ goodbye တော့ဆိုရတော့မှာပဲနာမကြတော့ပါဘူးတည်တော့မှာအဲ့ဒီလိုဖြစ်လာတဲ့ခါကျရင်သူ့ကိုလည်းတည်ပေါ့ဘောင်းပြင်းနေတယ်တတိထားမိတဲ့ပုဂ္ဂိုလ်တော့သိမှာအော်ဒီပုဂ္ဂိုလ်သွားတော့မှာအဲ့တော့နတ်ပြည်ကနေပြီးစုစစ်ကြတော့မယ်ဆိုတဲ့ခါကျတော့သူကမှားရှာကြပါလေဒီအတင်ဒီကနေပြီးတော့စုစစ်ကြသွားလို့ရှိရင်တဲ့ကောင်းတဲ့ဘုံဘဝကိုတွားဖြစ်စမ်းပါနော်ကောင်းတဲ့ဘုံကိုတွားဖြစ်စမ်းပါအဲ့ဒါကောင်းတဲ့ဘုံဘဝရောက်သွားတဲ့အခါမှာတဲ့ကောင်းတဲ့လက်ကိုရအောင်ယူစမ်းပါအဲကောင်းတဲ့လက်ကိုရပြီးတဲ့နောက်မှာအဲ့ဒီလက်တည်တတ်ခိုင်မြဲမှုရှိအောင်စောင့်ထိန်ပေးပါတဲ့စကား၃ခွန်းမှာလိုက်ပါလေအဲ့တော့ကောင်းတဲ့ဘုံကိုတွားဖြစ်ပါတွားပါဆိုတဲ့နေရာမှာကောင်းတဲ့ဘုံဆိုတာဘယ်ဘုံလို့ထင်တယ်လဲလူဘုံကိုပြောတာနော်နတ်တွေကဒီလူဘုံကိုတို့ဂုံယူနေတာဟမ်လူတွေကြတော့ဒါနတီလာလုပ်ပြီးတော့ဘယ်သွားခြင်းကြတယ်လဲနတ်ပြည်သွားခြင်းကြတယ်နတ်ဒါနသမီးတွေကတော့လူဘုံသွားစမ်းပါတဲ့ကောင်းတဲ့ဘုံလို့ပြောတာလေကောင်းသွားစမ်းပါဒီလိုပါပဲလူတွေအသွေးအမြင်ယူဆတူကြအောင်လေကိုခေတ်လိုပေါ့အာရှသားတွေကမြန်မာနိုင်ငံသားထိုင်းနိုင်ငံသားတွေကအမေရိကသိလာကျင်ကြတာနော်ခွင့်ရှိရင်မေးကြည့်စမ်းမှာလူကြီးတွေဘယ်နိုင်ငံသွားအမေရိကန်သွားကွာလို့ပြောမှာပဲအမေရိကန်ဟုတ်ပဲညွှန်းလိုက်တာအမေရိကန်ကိုဟိုတဲ့ကောင်းဆုံးနိုင်ငံဆိုပြီးတော့ဒါညွှန်းလိုက်မှာပဲသွားခိုင်းမှာပဲအဲ့တော့အတွေ့အကြုံရပေါ့ဒီမှာရောက်လာတဲ့အမေရိကန်တွေကိုဖွင့်မေးဦးပါလေဘာပြောလဲဆိုတော့သူတို့ပြင်ဆင်ရတဲ့ခါကျရင်ယူရီးယားပဲပြန်ပြီးတော့အယုံထုတ်တော့မယ်သူကတော့ယူရီးယားပြန်နေခြင်းတယ်ယူရီးယားလူမျိုးတွေကပိုက်ဆံတွေတောင်းချီအကုန်ခံပြီးတော့ဒီအမေရိကကိုလာဖြစ်အောင်လာကြဒီကလူကျတော့ယူရီးယားကိုပြန်သွားနေခြင်းတာဒီတိုင်းပါပဲလူတွေကနတ်ပြည်သွားခြင်းနဲ့နတ်သမီးတွေကလူပြည်ကိုသွားဖို့အတွက်ဒီမှာတိုက်တွန်းနေကြတာနော်အကောင်းတဲ့ဘုံကိုသွားဖြစ်ပါဆိုတာကလူဘုံကိုသွားဖြစ်ပါလို့ဆိုပါတယ်ဘာကြောင့်လူဘုံကိုသွားခိုင်းရတယ်လဲကောင်းတဲ့ဘုံကိုဆုရတယ်လဲဆိုတော့စဉ်းစားကြည့်ပါလူဘုံလူလောကမှာဘလောက်ပဲဒုက္ခရှိနေလင်ကစားပေါ့လေကိုယ်တို့ပါရမီတွေပြုဖို့အတွက်ကနတ်ပြည်တဲ့အများကြီးတာတာနတ်ပြည်တဲ့အများကြီးတာတာနတ်ပြည်နတ်လောကဆိုတာသိတဲ့အတိုင်းပါပဲပြုခဲ့တဲ့ဒါနသီလကုသိုလ်ရဲ့အကျိုးတရားတော့ပြီးတော့ခံစားတဲ့သဘောပါပဲနော်ခံစားပြီးတော့အချိန်လည်းကုန်ရောတက်တန်းလည်းကုန်ရောပြန်ဆင်းလာတဲ့သဘောပါပဲလူပြည်လူလောကကြတော့ဒါပါရမီကုသိုလ်တွေဖြည့်ဖို့အများရနိုင်ပါလေနတ်ပြည်ကအခွင့်အရေးမရှိပါဘူးနော်လူပြည်လူလောကမှာ5ပါးဒီလလည်းစောင့်ထိန်နေတယ်10ပါးဒီလလည်းစောင့်ထိန်နေတယ်နာရှင်နာမည်ဖြစ်ဟန်ဖြစ်ဒီလရှင်ဖြစ်ဒါကုသိုလ်တရားတွေရယူနေတာတော့ဒါနပြုခြင်းလားအချိန်မရွေးပါဘုံကြီးကြောင့်ရှိပါတယ်တန်ဃာတွေရှိပါတယ်လူကံပုဂ္ဂိုလ်တွေအများရှိပါတယ်နော်10ပါးဒီလစောင့်ထိန်မယ်ဆိုရင်ရတာပဲအေးစီဘယ်နဲ့ပြည်ကြတော့ခွင့်ရည်တယ်မရရှာပါဘူးနော်ကြောင်းပါ
The Jami Gurama, Son Long, you know, the Mahuma, Nabima, Danga, Lamashi, Jang, Lamashi, Bedwale. You piao with Aramala, Lu, Sing, Nalu, Pansin, with Aramasona, Langshara. Erali, Guyashi, the boy at Dambu, this is a Mali. No, Nadia Dambu, this shari, throw it out. I do it in my Lupin, the Vizra, a Louis Dambu, boy at Dambu, the Biro, that Dambu, she did a she on the low pool of Lurabo. Kumadila, Saudi Nebao. Now she body la Saudi Bay, Luemle, now Dila Biabura, Chemishi, Timara easy, Dila Saudi Nene. Now Zania Medea, Buddha, Yao, Wamia Ato. A Kuni Bawa Anandaba, Talubua, Brida Binzura Dabiora, Nalujina Bua, Lubo Lubua, Nibio, Lubua with Bianduaginala, Damo e Nabina Bua, that was Generala, Dam Jama Bua, Piginala, a Kumiyaba. Gabe Boom Bebua, Mamalu Jamao, the Aramat Atawi Hana Psibida now so, Brenny Bambu and Napan, one Sunday. A centile, ya you name body. Dubu Lulagas, Eddie Coney and Yashi body. No, Hali Doka, the city Memelo. Barami Guduri. She a many Ajara Duara, accounts only a cheated Beja. Da Dubu Lubuagu, Twapsibo, or Malaida. And a Lubu Luba Yadwara Kama, Count a Laguya, you bastard and Yama, Count a la Sada Chabiora Mobile. That are the Yagu Biojimba Pipari. That are the Yashibazi Malaita. Lubu Yabio Mimi Jojo, that are the many Mesulushi, Bagudu, Ma Babari Mapinima Mobile. Taja. The Radia Shibazi, Count a Yao, you Basra, the Radia Shibazi, the Radia Shido Garabio, Manene, no Dana, Gudo di la Gudo Bawana, Gudori, Nezen, Lope, Nanguin Shibari. No, the Radia. There are Count a Lapia, the Radia, or Shini Babi. A Radia, good, Tassimba, my lesser, Yashi the Lagu. Lida Kanye Musham, something Biba. Surura, the Radia Mabiazine, Kanye on Loba. The Radia Kanye on Loba, Perojama Kanye Matinale. We better Nadia, Bawanadia, Wamia Atolo. Now so, Nate Bangu Menya Punyane, Premiade, Aria, Saint Yawada Kajama. Titaradia, Loma Auto, Kanyama Pibade. That allowed it to a title like that. No, ya she the Lago, she the Radiago, Kanyao, the Yabawana, Bonia Atobiro, the Metapo Yada, the Jinjanju Atoba, Malaita. No, Eradima, the Radiana, but they will put to the body. No, the Radias are leaving you Shibade. But I'm a new balesra. Badada, the Rada Coba, Bali, the Badada, the Conane, Batana, the Conan Bali. Either I'm you below Hamule Esra. Pebogu are option. Peru are option, you will come later. Jaya Lucian, Mia Lucian, Checheme. Yojimu Rapchella. They be a she, we Sansi Wibana Mashibao. Tapiana Mabasha Wally. No, the Radiaga Diga Pibira. Oh, Jim will come later as a Jew later. Eddie Badada, Dada, or Patana, Dada hard. Kaimemu Mashibao. Pajale, Nyamabalu. Saro, you later, now that I knew that I'd be a bit of Pinabody. Now, Macameu, no, not a Kua
Kapana Dada Kova, that when you did at the Rabo, or Kapana Dada. That when you did at the Radia, Balasra, Payaya Guno, Daya Guno, Danga, Guno, Eddie Guno, the baby of the Kare. That when you Jimu, Surapchilla, Tapina, Shine, the Radiabo. Edo Pina, Shine, the Radia Mujaro. Tibuama, Kanye Mushibare. No, they were a Canada, same chow, Yawama, Titaradia, Senaji by the Chomyali, the Metaporo Mea Debao, Ranadoma Bomana Yujimura, that when you abiwa shinida, the Gadomia, the Yayok Lavido. Swim a solution to Parade one line and blue gownly or Balau Queen Queen the Yamale, Labioda Kama, Kuku Senaji, Biamala, Dama Bogo of Biamabe, Senaji, the Joe are what they are also had last way the Kaya Bavara of the Bonji, Cookes or Dida Daimabe, no? Dida Daimabe, Miadwa Pimo, the Asha Ningama, refugee, Birgalia Lajara, Kono Bada Bianjala. Era vale, Humara, Janga Piano Duanabe, Quana, Padada, but another same sheet, Yama Bauli. Kuru Ramana Senai, the Yagarima, Bada Bianca, Kainoshi, Ku Benanimele, Che Jim and Yelemabe. Era Barisa, Okapanada. Yaranadoma, that one young Jirata, she need a book when Yanet, she never books, but Balabella says where Bamado, Tibuara, Sichard, book. At the Varacara, same chow. No, same chow. But another who about is Agamadra. Agamadras are a payaloni body, near that Piade. Can you be pity payaloni hard? Through you, the Radia Kanyere. Now, to the Bawa, a Saint Kanyeni, at Agamadra, Kovale. I do never sign no Agamata, Payalon in a sign body. But now the Kua, a Diga Madra. A Diga Madra, Nebangu, Menya Punyane, me biro. Aria Pida Bokubo. You be out of cinema, they are to be the Metapo Yard, whatever they are to Yard, whatever Bogua. Do you that Radia, Di Boa de Maga, now Boa de Malebe, Be Bomboa, Be Yabo, Kaime Mushibale. No. Now so Yana, she be a brandy by one Sunday down. You that Radia, Kaime be the Pimaba, and Adiga Madra Kovale. Kuna nada nada mi maram judes radi daradia myogo surovare no era lubi lubwa ma twa bi do ayung yi mu daradia do shi ba se ayung daradia khai mye aung taya bawana ne pwa mya a thau bi do da tamet da phu ya aung lau paw li ai do ma yung daradia ha long wa aung tong khai mye ma phit pa de Do an in the Lanzingo, the Echego, Niechi Mabia, Yeji Valley. Do my Lubu Lubu Yaunibi. Do it the Radia Benero, Christian Bada, Islam Bada Labi, Sweda Kam, Baba, Mabaro Bao, Mabala, what am I? Mabalo Bao, Balo Bao, and Adiga Madras and Yabilaz da Kuku, this homo. My Yauge did Giro Yao Atuame. No, but what said I need Panay near the Rapi on Bob. A Baluamle, Payaba and a bomb Atuame. You, did I need you one out below Mamma Chinabao? No, the Lubu Lubua Lulaga Isra Emanama, Damushila Bade. No, Lambong Zombe, no, a Lambong of Shiranyama, the Megan Lambrogi, the Lanet Boam of Shibale,
Ailana Dwalo, the Omen in it. Na, Una the Duka being a Kim Yong name body. Da, the Uya the Radiago, Chigan Tabio, or Mama, Lubo, what Lulogaji who yelling about it. Not the Emanama go you there. Oh, Tamu, she lieutenant the bomb, now yelling be. And I use the Radia Namala, then the she navy. A Kaimia on the low la Shiba Dode. Taja, Alon or Garamamia, Namimi, the Radia Kaimia on the Guru. Now the Radia, Nene yo yedwa meswen, Kudu de Ale yo yedwa mabe. Now Kudu the Radia. Namamu, Kaimamu, Agamu, she meswen, Kudu de Ale Agamu Pimabe. Taya, the Yabawana, Wamia Atubia me. Now the Yabawana, the Dida Daimabe. The Dadanaro net, Junjai Domo. Dana, Lila, Damata, the Yard, Nedimbe, Matin the Invenet. Now we but another Yagule. Wamia Atubia me, da Megan Lamaro Jibabe. And we but another ya, Wamia Ato, or Daga, Paramata Disa, Daga Tamudi Disa, Queque Pia Tilamaba, or Da Yodia, Da Nandea, Da Jonia, Da Judia, Da Joju, set with Yunan, the area, Pipiro. Pieni the ball, that a minion in my way. And I'm your mamma, Kajaro. And you now, Kanaboma, Yingwide, Sita Didi, Yingwide Sudanyama, Pinan, and Yingwide the Bova. Now, Nya sing a Mila the Kajaro. The Yingwide the body, Pilla the body. And you let the ball, she that I might sell a bit of Wamia Ato. Now, Wamia Ato the Kajara, no so ma. The Dokaya Choya Pite, Nebanzra. Kurenguja, Tuyamaba. Nayona de Yari, Pilla Pilla Pididas Rata, Toka di Saribo. Piemo Piamia Sonaniago, Mimiga, Manyane, Mila me solution da Nepan Babe. Eri Chema, Yona Choya. Doka desire Choya, Nepangu, Manyan Punyane, Bemia da Kajaro, da Burus and Boa Nebiro, Aria Bokuya Boa, Burus and Aria and Yawamabo, H. Yalugaro, the Payadia Dangaranadumana Badebiro, Loma Odo Yonju Mushibale. Mimi Lila Badebirole, Loma Odo Kaimemu, Chuzemu, Didamu Shimawe. Area Nebiro Celebwamia Atom Dwame solution. We Badananyani, a sense, Manyani, a sense that the biro. Now so ma Yana, a sin of young body. Now Daja Alunor Garamamia Kuna Piogere. Kudu de ya, Nibe Kudu de ya, Jizu Bubo, Go ni mi biro, Mimiro Malebe, Tadaru, Dilaru, Dudaru, Sagaro, Binas, the John de Yangaba, Bizoni Bade. Eddie Bizon had it, the Radila, Duda, Saga, Bina, John de Yangaba, Mi Bubiro. Danadila Bawana Gudu de Yare, Boamia, Ato Nambiro. Adiga Madara, Saint Yashi, Biro, Payashin, Guromia, Daro, set the mirror and hit the pit ninja, Bazi, Gondadi.